Pacific သမုဒ္ဒရာအတွင်းချစ်ကြည်ခီးစဉ်မစတင်ပြီးကဲရန်မြို့တွေကိုလိုက်လံဖျော်ဖြေနေတဲ့ထိုင်ဝမ်ရေတပ်သားတွေဟာမတ်လ16ရက်စနေနေ့ကမြောက်ပိုင်းစေကန်တခုမှာမြို့ပြစတန်တွေဂျွန်ဘာအတက်တွေနဲ့ဖျော်ဖြေခဲ့ပြီးဒေသခံတွေအတွက်ရှာရှာပါပါအဖြစ်စစ်သင်္ဘောတွေပေါ်တက်ရောက်ကြည့်ရှုခွင့်ရရှိခဲ့ပါတယ်။ကိုပိုင်အုပ်ချုပ်ခွင့်ရဂျွန်ဟာလက်ရှိကမ္ဘာတဝန်းမှာတန်တမာဆက်ဆက်ရေးတည်ထောင်ထားတဲ့နိုင်ငံပေါင်း12နိုင်ငံတွေက Pacific သမုဒ္ဒရာအတွင်းရှိတူဘလူးပါလလောင်တမဒနိုင်ငံနဲ့မာရှယ်ကျွန်းစုနိုင်ငံတွေစီကိုချစ်ကြည်ခီးသွားရောက်มาဖြစ်ပါတယ်။ဒဲမူဂုဒ်ဝဲလို့လူသိများတဲ့စစ်သင်္ဘော30ဟာထိုင်ဝမ်ကျွန်းကိုလှစ်ပတ်ပြီးတပ်ဖွဲ့ဝင်တွေရဲ့အားကစားစွမ်းရည်နဲ့ပြသဖျော်ဖြေဖို့စစ်ကမ်းမြို့တွေမှာရန်နာมาဖြစ်ပါတယ်။စနေနေ့ကကဲရန်မြို့ကီးလန်မှာစက်ကက်ဖျော်ဖြေခဲ့ရမှာဒေသခံတွေကမရင်းရေတပ်သားတွေကိုအားပေးခဲ့ကြပြီးချစ်ကြည်ခီးစဉ်မှာပါဝင်တဲ့ထိုင်ဝမ်ရေတပ်သင်တန်းကျောင်းမှာယူနီဖောင်းဝတ်ကျောင်းသားတွေနဲ့ဓာတ်ပုံတွေ့ရိုက်ခဲ့ကြပါတယ်။ထိုင်ဝမ်ရေတပ်ရဲ့ဒီချစ်ကြည်ခီးစဉ်ဟာနှစ်စဉ်ကျင်းပမယ်ဖြစ်ပေမဲ့ဒီခီးစဉ်ကတော့ထိုင်ဝမ်နဲ့တရုတ်ကြားမှာတင်းမာမှုတွေမြင့်တက်နေချိန်နဲ့တိုက်ဆိုင်နေပါတယ်။